ကျမတို့မူကြပါစားခင်ဗျာနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ဦးရမမွန်ရကကိုဝင်မိုးနိုင်လို့ဖန်ခံနေတနေ့လေးပါပဲဆရာမလေးဖန်ခံတာကိုသိရတယ်မန္တလေးကတပည့်စကြမှုတွေသိပြီလားကျွန်တော်နာမည်ကတော့ဝေရမကျွန်တော်လက်ရှိချိန်မှာတော့မစ္စည်းမသတင်းဌာနရဲ့သတင်းတောက်သတင်းတင်ဆက်သူတယောက်ပါ။တော်တော်ကာဗီအစည်းအဝေးထံသို့ကျွဲအပ်တောင်းပေးလိုက်သည်။အနာသိမ့်လိုက်ပြီဆိုတာနဲ့ကျွန်တော်တို့စဉ်းစားမိတာတခုရှိတယ်ပေါ့နော်။ဒါပါလဲဆိုရင်စစ်ကောင်စီဟာပြည်သူရဲ့နားနဲ့မျက်စိတွေဖြစ်တဲ့သတင်းဌာနတွေကိုပိတ်ပင်တော့မယ်။သတင်းတွေအရင်လိုလွတ်လွတ်လပ်လပ်နဲ့တင်ဆက်ခွင့်ရနိုင်တော့မှာမဟုတ်ဘူးဆိုတာကျွန်တော်တို့တွေကျွန်တော်တို့ရဲ့လူကြီးတွေအပါအဝင်အားလုံးတငယ်ချင်းတွေကဟိုတိုက်ဝင်ပြီးတော့သိကြမယ်ပေါ့နော်။စစ်ကောင်စီရနားခိုင်းလိုက်တာနဲ့ရနားမှာလာဒါမှမဟုတ်လို့ရှိရင်အဖြစ်မှန်တွေကိုပြည်သူထံကိုဘယ်လိုမျိုးတင်ပြမှာလဲဆိုတဲ့ဟာတွေဟိုကျွန်တော်တို့စဉ်းစားလာတယ်ပေါ့။ကျွန်တော်ဆိုရင်လည်းအာနာသိမ့်ပြီးနောက်ပိုင်းရန်ကုန်မှာစန္ဒပြပွဲတွေဖြစ်တော့ကျွန်တော်မှာရှိတဲ့မိုဘိုင်းဖုန်းနဲ့ကျွန်တော်စန္ဒပြရုပ်သံတွေဓာတ်ပုံတွေရိုက်ပြီးတော့ဒီမြစည်းမသတင်းဌာနကိုပို့တယ်။အဲ့လိုမျိုးဆက်ပြီးတော့ကျွန်တော်တို့ဒီရန်ကုန်မှာကျွန်တော်မြင်းဒီကုန်းမှာစန္ဒပြပွဲတွေအားကောင်းပြီးတော့ပြုတ်ခွဲခံရတာတွေစတင်လာတဲ့အချိန်မှာကျွန်တော်တို့စန္ဒပြတဲ့ပြည်သူတွေနဲ့အတူတူဒီမျက်ရည်ပုံတွေကြားမှာနောက်ပိုင်းစစ်ကောင်စီတပ်ကပြည်သူကိုပြစ်ခတ်တပ်ဖြတ်တဲ့အချိန်မျိုးတွေမှာလည်းဒီကြည်စံတွေကြားထဲမှာကျွန်တော်တို့ပြေးလွှားရင်းနဲ့ပင်ရမာတို့ဘာတွေဖြစ်နေပါလဲစစ်ကောင်စီကပြည်သူတွေကိုတတ်ဖြတ်နေပါတယ်ဆိုတော့မှတ်တမ်းတွေကျွန်တော်တို့ live လွှင့်တာတွေရုပ်ပုံတွေဗီဒီယိုဖိုင်တွေ interview တွေရအောင်ကျွန်တော်တို့ဒီအသက်နဲ့ရင်းပြီးတော့ဒီသတင်းတောက်တွေကနေပြန်ဆက်ပေးရပါတယ်ကျွန်တော်တို့သတင်းရယူဖို့စူးစမ်းရုံးကန်ရပါတယ်ဒီနောက်မှာစစ်ကောင်စီတက်အောင်ကျွန်တော်တို့အာနာသိမ့်ပြီးတလအကြာဒီ match လာမှာ၈ရက်နေ့မှာကျွန်တော်တို့သတင်းဌာနကြီးတွေကိုထုတ်လွှင့်ခွင့်ပိတ်သိမ်းလိုက်ပါတယ်အဲ့ဒီထဲမှာဆိုလို့ရှိရင်ကျွန်တော်တို့မြစည်းမပါမယ်ခစ်တစ်ပါမယ်7 day ပါမယ် DVB ပါမယ်မြန်မာနောင်းပါမယ်ပေါ့နော်အဲ့တော့သတင်းဌာနတွေကိုထုတ်လွှင့်ခဲ့ပိတ်သိမ်းလိုက်တယ်ဒါပေမဲ့အဲ့ဒီသတင်းဌာနတွေကဆိုရင်ကျွန်တော်တို့စစ်ကောင်စီကပိတ်သိမ်းပေမဲ့ပြည်သူတွေစီကိုသတင်းအဆက်ပြတ်မသွားအောင်တိုင်းနယ်ပြည်နယ်တည်တည်ရသတင်းတွေကိုဆက်လက်ပြီးတော့တင်ဆက်နေပါသေးတယ်အဲစစ်ကောင်စီကလည်းသူတို့ရဲ့ဖိအားပေးမှုကိုလက်မခံတဲ့သတင်းဌာနတွေကိုစစ်အင်အားအလုံးအင်းနဲ့ဝင်ပြီးတော့ဖျက်ဆီးတာတွေသတင်းထောက်တွေကိုပိတ်မှတ်ထားပြီးတော့ဖန်စီတက်ဖြတ်တာတွေဒါမျိုးတွေတွင်တွင်ကြီးလောက်လာပါတယ်အဲနောက်ပိုင်းဒီအစင်းတွေတင်းတင်းကြပ်ကြပ်ဆစ်လာတဲ့အချိန်မှာတော့ကျွန်တော်တို့သတင်းသမားအများစုကဒီရန်ကုန်လိုဒီပြည်တွင်းဒေသတွေတဲမှာစစ်ကောင်စီရဲ့အုပ်စိုးထားတဲ့ဒေသတွေတဲမှာသတင်းရယူဖို့သတင်းတင်ဆက်နိုင်မှုမဖြစ်နိုင်တော့တဲ့အခါကျွန်တော်တို့ကြီးလွန်မြောက်နေပြီးဒေသကိုရောက်ရှိလာပါတယ်အဲ့တော့လွန်မြောက်နေပြီးမှာဒီတောတွေတောင်တွေရဲရွာတွေကြားထဲမှာဒေသခံဒီတိုင်းသားတွေနဲ့အတူနေထိုင်ရင်ကျွန်တော်တို့ဒီလက်ဆင်ပြီးအခက်ခဲတွေအင်တာနက်လိုင်းအခက်ခဲတွေကြားတွေကပဲသတင်းတွေရရှိအောင်ကြံခဲ့တဲ့ကျွန်တော်တို့သတင်းရင်းမြစ်တွေကိုဆက်သွယ်ပြီးတော့ဒီကနေ့အထိစူးစမ်းရုံးကန်ရင်းနဲ့ပြည်သူထံကိုသတင်းတွေတင်ဆက်နေတာဖြစ်ပါတယ်စစ်ကောင်စီကဒီလိုမျိုးပြည်သူတွေရဲ့နားတွေမျက်စိတွေကိုပိတ်ပြီးတော့အမောင်ချဖို့စူးစမ်းပါတယ်စူးစမ်းတဲ့ဟာကိုကျွန်တော်တို့သတင်းဌာနတွေသတင်းထောက်တွေကလည်းအမှန်တရားကိုကျွန်တော်တို့ပြည်သူတွေထံကိုအရောက်ပို့နိုင်ဖို့တစ်ဖက်ကနေပြီးတော့ရုံးကန်ရင်းနဲ့ကြိုးစားတဲ့အခါစစ်ကောင်စီကဒီသတင်းဌာနတွေသတင်းထောက်တွေပေါ်ကိုပြစ်မှတ်ထားပြီးတော့ဖမ်းဆီးတာတွေနောက်ဆုံးတပ်ဖြတ်တဲ့အထိကျူးလွန်လာတာကိုတွေ့ရပါတယ်ဖမ်းဆီးထိန်းသိမ်းခံထားရတဲ့ဒီသတင်းသမားတွေထဲမှာဆိုရင်အာဏာသိမ်းပြီးကလေးကအခု2022ခုနှစ်ဇွန်လအထိဖမ်းခံထားတဲ့သူတွေက161ဦးရှိပါတယ်ဒီထဲမှာလွတ်မြောက်လာသူကတော့95ဦးရှိပါတယ်ပြီးရင်အကျဉ်းထောင်တွေထဲမှာထုံအောင်ထားစေခံရတာကတော့66ဦးပါဒါပြင်ကျွန်တော်တို့ run ထုတ်ခံထားတာအယောက်40လောက်ရှိပါတယ်အဲ့တော့ဒီလိုမျိုးဖန်းစီထိမ့်သိမ့်ခံရတဲ့သတင်းတောက်တွေအပြင်ဒီအလွတ်တန်းဓာတ်ပုံသတင်းတောက်ကိုစိုးနိုင်ဆိုလို့ရှိရင်2021ခုနှစ်ဒီ12လပိုင်း14ရက်နေ့မှာစစ်ကောင်စီရဲ့စစ်ကြောရေးစခန်းမှာဒီတပ်ဖြတ်ခြင်းကိုခံရပါတယ်အလားတူပဲ
ဒီ Federal Channel က Editor A Sign K ဆိုလို့ရှိရင်လဲစစ်မြေပြင်မှာသတင်းယူရင်းနဲ့စစ်ကောင်စီတပ်ရဲ့ပြစ်ခတ်တပ်ဖြတ်မှုခံရတယ်။နောက်ထပ်ဒီမတူဘီဘက်က Editor ချုပ်တစ်ယောက်ဆိုရင်လဲစစ်မြေပြင်မှာသတင်းယူရင်းနဲ့ပြစ်ခတ်တပ်ဖြတ်မှုခံခဲ့ရပါတယ်။သတင်းလွှင့်လက်ခွင့်ကဒီတကဘာလုံးအတွက်အရေးကြီးပါတယ်။အာဏာသိမ်းတာကိုခံနေရတဲ့ကျွန်တော်တို့မြန်မာနိုင်ငံအတွက်ပို့ပြီးတော့အရေးကြီးပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်အာဏာသိမ်းစစ်ကောင်စီတပ်ဟာနေ့စဉ်နဲ့အမျှဒေသတွေမှာကျွန်တော်တို့အိမ်တွေကိုမီးရှို့တာတွေဖမ်းဆီးတာတွေဒေသခံတွေကိုတပ်ဖြတ်တာတွေဒီလူအစုလိုက်အပြုံလိုက်တပ်ဖြတ်မှုကျူးလွန်တာတွေလူအခွင့်ချိုးဖောက်မှုတွေကိုဇက်တိုက်ဆိုသလိုသူတို့လုပ်နေတာရှိပါတယ်။ဒါတွေကိုကျွန်တော်တို့ကပေါ်ထုတ်ပြီးတော့မတင်ပြနိုင်ဘူးဆိုရင်ဒါတွေကိုကျွန်တော်တို့အချိန်နဲ့တပြေးညီသတင်းအမှန်ကဘာဖြစ်တယ်ဆိုတာကိုမပြောပြနိုင်ဘူးဆိုရင်စစ်ကောင်စီကထပ်ပြီးတော့ထင်တိုင်းကျင်းနေမှာပါ။အရင်တော့ကတော့ကျွန်တော်တို့သတင်းဌာနတွေဆိုတာသတင်းတောက်တွေဆိုတာပြည်သူတွေရဲ့နာပြည်သူတွေရဲ့မျက်စိအဖြစ်နဲ့သတင်းအချက်အလက်တွေအဖြစ်ပြက်တွေကိုပြည်သူတွေစီကိုအရောက်ပို့ပေးရတာပါ။ခုနောက်ပိုင်းမှာတော့အဲ့လိုမျိုးအရောက်ပို့ပေးနေုံနဲ့မလုံလောက်တော့ပါဘူး။ဘာကြောင့်လဲဆိုစစ်ကောင်စီတပ်ကသတင်းတုသတင်းမှားတွေသတင်းအချက်အလက်အမှားတွေအဖြစ်ပြက်အမှားတွေကိုတွင်တွင်ဖန်တီးလာတာဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ကအဲ့ဒီထဲကမှဘယ်ဟာကတော့အဖြစ်ပြက်အမှန်တွေဖြစ်တယ်။ဘယ်ဟာကတော့စစ်ကောင်စီကလှုပ်ကြံဖန်တီးထားတဲ့အရာတွေဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေတာဝန်တွေပိုးလာပါတယ်။ဒါတွေကိုလည်းကျွန်တော်တို့စစ်စစ်ပြီးတော့တင်ပြရပါတယ်။ဒီကလာမှာကျွန်တော်တို့သတင်းဌာနတွေရဲ့နောက်ထပ်အရေးကြီးတဲ့ကဏ္ဍကတော့ဒီပြည်သူလူထုရဲ့အတန်နဲ့ဒီလက်ရှိမှာတော်လိုင်းရေးအစိုးရလိုပဲပြောပြောဒီတော်လိုင်းကာလမှာဦးစီးဦးဆောင်လုပ်နေတဲ့သူတွေရဲ့ကြားမှာပေါင်းကူပေးတဲ့တရားတစ်ခုလည်းဖြစ်ပါတယ်။အဲ့တော့ဒီကာလမှာဆိုလို့ရှိရင်ကျွန်တော်တို့ဒီတိုင်းရင်းသားတွေရဲ့အတန်တွေလည်းအများကြီးကျွန်တော်တို့နားထောင်ဖို့လိုတယ်။ဒီပြည်သူတွေရဲ့အောက်မှာခံစားနေရတဲ့သူတို့ရဲ့ဖြစ်လို့တဲ့သူတို့တည်ဆောက်လို့တဲ့နိုင်ငံဒါတွေကိုလည်းကျွန်တော်တို့ဒီသက်ဆိုင်ရာတိုင်းပြည်ကိုတည်ဆောက်နေတဲ့ဦးဆောင်နေတဲ့သူတွေစီကိုအရောက်ပို့ပေးဖို့အတွက်သတင်းဌာနတွေမှာတောင်းဝန်ရှိပါတယ်။အဲ့တော့ဒီလိုမျိုးဟာတွေကိုဆက်လက်ပြီးတော့ကျွန်တော်တို့တွေလှုပ်ဆောင်နိုင်ဖို့ဆိုရင်နိုင်ငံတကာအဖွဲ့အစည်းတွေရဲ့အကူအညီတွေကလည်းဒီကာလမှာအများကြီးလိုအပ်ပါတယ်။လူတူတယောက်စီတိုင်းသတင်းရရှိခွင့်ဟာလူအခွင့်အရေးတစ်ယောက်ဖြစ်ပါတယ်။ဒီလူအခွင့်အရေးရရှိဖို့အတွက်လည်းသတင်းဌာနတွေရဲ့လှုပ်ဆောင်မှုအခန်းကဏ္ဍဟာအရေးကြီးတဲ့နေရာမှာရှိနေပါတယ်။